အလုံးအားလုံးပဲမင်္ဂလာပါဗျကျွန်တော်ဥယျင်ဘူးပါဒီနေ့မှာတော့2018ခုနှစ်ကမှပြန်လည်တော်မူခဲ့သောယဟန္တာလို့ခေါ်ဆိုတော်မူလိုက်သောဆရာတော်ဗာဒနာဓမိကမဟာထေရမြတ်ကြီးရဲ့အဒီမာအကီဇာဗနာပူဇော်ပွဲကျင်းပရာဂုံးတော်မှာဆရာတော်ဖျားကြီးရဲ့ဂုံးတော်အပေါင်းကျေးဇူးတော်အပေါင်းကိုမမေ့ကြစေရန်ရည်ရွယ်ပြီးတော့ဓမိကယာမအပ္ပမာရာဓမ္မရိတ်တာကြီးကိုဖွင့်လိုက်ခဲ့ပါတယ်အဲ့ဒီဓမ္မရိတ်တာကြီးမှာရွှေတကုံပုံလူဇေဒီတော်ရဲ့ဆရာတော်ဖျားကြီးပုံစံတူရုပ်ထုတော်နောက်ပြီးတော့ကုသိုလ်ရှင်အများရဲ့လူတန်းမှုကြောင့်မလို့အခုဆိုရင်အရန်ကိုစီကားနေပါပြီဒီနေ့တော့ကျွန်တော်အဲ့ဒီကိုရောက်ရှိနေတာပဲဖြစ်ပါတယ်ชาล่ะต่อยยีเดกวนนี่ลุกทําไม้ฉันเอากะเน็ดล่ะไม่รู้เนาะคู่ส่วนเนาะจนเราก็มันลีใต้ดีตาจีမိတ်ဒီလာခရိုင်မလိုင်မြို့ကိုရောက်ရှိနေပြီပဲဖြစ်ပါတယ်။အခုကျွန်တော်သွားဖူးမဲ့ဖရားကတော့မလိုင်ဈေးရဲ့အရှိဘက်ကနေပြီးတော့တန်တန်းသွားပါမယ်။ပြကြရင်လမ်းကျိုးလေးတစ်ခုတွေ့လို့ရှိရင်ညာဘက်ကို꿰ခဲ့ရပါမယ်။အဲ့ဒီကနေနောက်ထပ်10မိနစ်လောက်မောင်းလိုက်မယ်ဆိုလို့ရှိရင်ဂုံးတော်ဖရာရဲ့မုပ်ဦးကိုတွေ့ရှိရမှာပဲဖြစ်ပါတယ်ဓမိကယာမအပ္ပမာရာဓမ္မရိတ်တာလို့ခေါ်ပါတယ်ဒီဒေသခံများသူကတော့ဂုံးတော်ဖရာလို့ပဲအလွယ်ခေါ်ကြပါတယ်ဗျဒီမှာဆိုလို့ရှိရင်တော့ဝါရုံးကာလာဆိုရင်ဥပုံနေတရားစခန်းနေရှိပါတယ်ကျောင်းဝင်းရှိမှာကားထားဖို့ရင်းမြတော်ကြီးဆိုတာလည်းအကျယ်ကြီးတွေ့ရပါတယ်ပြီးတော့ကားထားဖို့အတွက်အရေးစင်တွေကိုလည်းလုပ်ပေးထားပါတယ်ဒါတော့ကျွန်တော်ခေါ်တာပေါ့တုံးလို့ခေါ်တာပေါ့နော်တုံးခောက်တယ်ပေါ့တုံးခောက်တဲ့တုံးပေါ့အုံမောင်းလို့ခေါ်မယ်ထင်တယ်ဗျအဲ့တော့ကျွန်တော်တို့အခုဆိုရင်တော့ဖရဲသွားဖူးကြမယ်ဗျဒီကြောက်စာမှာပါတဲ့အတိုင်းဆိုရင်တော့ဓမိကယာမအပ္ပမာရာကုန်းတော်ရွှေတကုံပုံလူစီဒီတော်လမ်းလို့ရေးထားတဲ့အတွက်ဒီစီဒီတော်ကိုရွှေတကုံစီဒီတော်ပုံစံတည်ထားတယ်လို့သိရပါတယ်ဗျဒီမှာသွားတဲ့လမ်းလေးတွေတော့လောက်တာတွေ့မိကရာဝုံလမ်းနဲ့ဒါပါတယ်ကောသဘီလမ်းနောက်ပြီးတော့လမ်းလေးတွေကိုလည်းဆိုင်းပုတ်လေးနဲ့လောက်ထားတာကိုတွေ့ရပါတယ်ဗျဒါလေးကလည်းခန်းနာတဲ့တရုပ်ကိုပေါ်စေပါတယ်ဗျအဲ့တော့ကျွန်တော်တို့ကသစ်ပင်ချစ်တဲ့သူတွေဆိုတော့ဒါမျိုးယူနေတာပေါ့နော်ဒီပန်းမင်လေးကိုတော့စိန်ချေပန်းလို့လည်းခေါ်ကြပါတယ်ဗျပန်းမင်လေးတွေကရမ်းလာတော့ကျွန်တော်လည်းမျိုးယူတာပေါ့နော်အိမ်ကျစိုက်ဖို့အတွက်ပန်းမင်လေးတွေရဲ့အနောက်မှာကြောက်စာတစ်ခုတွေ့ရတဲ့အတွက်ကျွန်တော်ဖတ်ကြည့်လိုက်မိပါတယ်ဗျဒီမှာကျွန်တော်ထူးဆန်းတာတစ်ခုတွေ့ရပါတယ်အဲ့ဒါကတော့အပ္ပမာရာဘောရီပင်ရဲ့ကပီးမော်ခွန်းကြောက်စာဆိုပြီးတော့တွေ့ရပါတယ်အဲ့ဒီတော့ဒီကြောက်စာကျွန်တော်ထင်တာကဖရာရဲ့ကြောက်စာလို့ထင်နိုင်မယ်တကယ်တမ်းတော့ဒီကြောက်စာဖရာရဲ့ကြောက်စာမဟုတ်ဘဲနဲ့အခုနောက်မှမြင်တွေ့နေရတဲ့ဘော်ဒီညောင်ပင်ရဲ့မော်ခွန်းကြောက်စာပဲဖြစ်ပါတယ်အဲ့ဒါဆိုရင်ဒီဘော်ဒီညောင်ပင်ကလည်းသမိုင်းတစ်ခုရှိရယ်ဆိုတာကိုပြောလို့ရပါတယ်ဗျအဲ့တော့အောက်ကစာတွေကိုကျွန်တော်ထပ်ပြီးဖတ်ပြပေးပါမယ်ဒီဘော်ဒီပင်ကဓာတ်တော်ကြားလေးမျက်နှာဆရာတော်ဦးတမိကပြန်လုံတော်မူပြီးတဲ့နောက်မှာဆရာတော်ကြီးမွေးဖွားခဲ့တဲ့ဇာတိမိဒီလာခရိုင်ဝန်းတော်မြို့နယ်အင်းကုန်းကျေးရွာမှာရှိတဲ့ဆရာတော်ကြီးရဲ့ချမ်းမြုပ်ခဲ့တဲ့ခြံဝင်းအတွင်းကနေပြီးတော့1380ပြည့်နှစ်ကစုံလာပြည့်နှစ်မှာဒီဘော်ဒီညောင်ပင်ကစတင်ပေါက်လာခဲ့တယ်ဗောနော်အဲ့ဒီလိုဆရာတော်ကြီးပြန်လည်တော်မူပြီးမှဆရာတော်ကြီးရဲ့ကိုယ်စားဒီထူးထူးခြားခြားပေါက်လာခဲ့တဲ့ဘော်ဒီညောင်ပင်ကဆရာတော်ကြီးရဲ့ကိုယ်စားပူဇော်ခံအပ်တဲ့အတွက်ရှင်းမျက်နာဆရာတော်ဦးကင်စနာကဦးဆောင်ပြီးတော့တန်ဃာတော်တွေတက္ကရာကမတွေနဲ့စနစ်တကျပင့်ဆောင်ပြီးတော့1380ဘာကောင်လာပြည့်မြစ်တာအခါတော်နေ့26ရက်9လ2018ရက်နေ့မှာဒီနေရာကိုရွှေပြောင်းပြီးတော့စိုက်ပျိုးပူဇော်ခဲ့ကြပါတယ်
ဒီဘော်ဒီညောင်ပင်ကိုကြတော့အဘမာရာဘော်ဒီညောင်ပင်ဆိုပြီးတော့အမည်ပေးခဲ့ပါတယ်2018ခုနှစ်ကစတင်စိုက်ပျိုးပူဇော်ခဲ့ပြီးတော့အခုဆိုလို့ရှိရင်2023ဆိုတော့ဒီဘော်ဒီညောင်ပင်ရဲ့တက်တန်းဟာ9နှစ်ရှိပြီလို့ပြောလို့ရပါတယ်နောက်ပြီးဒီမှာဆိုရင်တော့ဓမိကာယာမအဘမာရာကုန်းတော်မြတ်ရဲ့သမိုင်းမော်ဝင်ကြောက်စာကိုထပ်မံဖတ်ရှုခဲ့ရပါတယ်သမိုင်းမော်ခွင်မှာပါတဲ့ထဲရနေပြီးတော့ကျွန်တော်တငယ်ချင်းတွေကိုနည်းနည်းပါးပါးကျွန်တော်ပြောပြပေးပါမယ်ဗျဆရာတော်ဗာဒနာဓမိကမဟာထေရကြီးဟာတတ်တော်86နှစ်တိခါတော်66ဝါမှာ1388ခုနှစ်တပူရဲလာဇန်4ရက်ခရစ်နှစ်2019ဇန်နဝါရီ31ရက်အင်္ဂါနေ့နံနက်9နာရီခွဲမှာပြန်လည်တော်မူခဲ့ပါတယ်အဲဒီလိုပြန်လည်တော်မူခဲ့တော့ဆရာတော်ကြီးရဲ့ဇာဗနာဘွဲကိုကျင်းပဖို့အတွက်ဤနေရာကိုရှာခဲ့ကြပါတယ်အဲဒီတော့ဆရာတော်ကြီးရဲ့ဇာဗနာဘွဲကိုကျင်းပဖို့အတွက်ဤနေရာရှာဖို့ကြတဲ့အခါဒီကုန်းတော်မြေပေါ်မှာကျင်းပဖို့တင့်တော်တဲ့အတွက်မလိုင်မျိုးနေအလူရှင်တဦးကနေပြီးတော့ဒီကုန်းတော်ပေါ်မှာမြေ၄အိတ်ကအကျယ်ကိုကျပ်သိမ်းပေါင်း560နဲ့ဝယ်ခဲ့ပါတယ်လာတယ်နော်တော့ဝောင်းရဒီမှာစီးစီးလေးတော့ទីတယ်ဒါပေမဲ့စားလို့တော့မရသေးဘူးဒီမှာငကယုံဖျား2019ခုနှစ်ဖေဖော်ဝါရီလ4ရက်စနေနေ့နေ့လယ်2နာရီအချိန်ကမှလေးမျက်နှာစံချောင်းတော်ကနေဒီကုန်းတော်မြတ်ကိုစတင်ပင့်ဆောင်လာခဲ့ပြီးတော့ညာပိုင်းအထိရဟန်းရှင်လူများပြားစွာနဲ့အတ္တိမအဂ္ဂီဇာဗနာပူဇော်ပွဲကိုကျင်းပခဲ့ကြပါတယ်မန်လိတ်လိတ်ကန်ခံနေတော့ဒီကောင်ရှင်အေးရှင်ဟိုမှာငားတွေလည်းရှိတယ်ငားတွေအုပ်လိုက်ချင်ဆရာတော်ဖျားကြီးဟာတာမန်ပုဂ္ဂိုလ်တွေလိုဇာဗနာမှာပြာကြယုံနေမဟုတ်ဘဲနဲ့ရဟန္တာရှင်မြတ်တွေလိုပဲဓာတ်တော်အန်တော်မျက်လုံးတော်သွေးတော်သားတော်တွေကျွမ်းကြံရစ်တဲ့အတွက်ကြောင့်မလို့တပည့်ယဟန်ရှင်လူတို့တွေအကျိုးကျေးဇူးများစွာရရှိခဲ့ကြပါတယ်။အဲ့ဒီလိုထူးခြားတဲ့ဂုဏ်ရတ္တိနဲ့ပြည်စုံတဲ့ဆရာတော်ဖျားကြီးရဲ့ဇာဗနာကိုကျင်းပခဲ့တဲ့ရေကိုဝယ်ခဲ့တဲ့အလူရှင်တို့ကဆရာတော်ဖျားကြီးရဲ့ညီတော်ဆရာတော်ဗာဒနာကင်စနမဟာထေမြတ်ကိုသာသနာပြုလုပ်ငန်းအတွက်အသုံးပြုနိုင်ရန်အတွက်လှူဒန်းခဲ့ပါတယ်။အဲ့ဒါကြောင့်မလို့ဆရာတော်ဖျားကြီးဇာဗနာပွဲပြုလုပ်ခဲ့တဲ့ဒီမြေလေးကပေါ်မှာရွှေတဂုံပုံစံသူဇေဒီတော်နဲ့ဆရာတော်ဖျားကြီးရဲ့ပုံစံသူရောက်ထူတော့ဗိမာန်တော်အပါဝင်အလူရှင်များစွာရဲ့အလူနဲ့နှစ်နှစ်တာအတွင်းမှာဆောက်လုပ်ပြည်စည်းခဲ့တဲ့အတွက်ဆရာတော်ကြီးရဲ့ဓမ္မကျင့်စဉ်အတိုင်းတရားဘာဝနာတွေအားထုတ်နိုင်ဖို့အတွက်တရားဓမ္မရိပ်သာကြီးကိုဖွင့်လှစ်ခဲ့ပါတယ်ဒီကုန်းတော်မြတ်ကြီးကိုလည်းဆရာတော်ဖျားကြီးရဲ့ဂုဏ်တော်အပေါင်းကျေးဇူးတော်အပေါင်းကိုမမေ့ကြသေးဘူးနဲ့ရဟန်းရှင်လူပေါင်းတရားဓမ္မနဲ့မွေးပျော်သေးဖို့အတွက်ရည်ရွယ်ပြီးတော့ဆရာတော်ရဲ့တပည့်တန်ဃာတော်များကဓမိကာယာမအပ္ပမာရဓမ္မရိပ်သာဆိုပြီးတော့အမိခေါ်တွန်စေခဲ့ပါတယ်嘿弟弟那下了对ဦးရင်မူဘလော့ရဲ့ရွယ်ချက်ကကျွန်တော်ရဲ့တငယ်ချင်းတွေကိုယ်တိုင်မသွားပြစ်မရောက်ဖြစ်ပေမဲ့ကျွန်တော်ဗီဒီယိုလေးကိုကြည့်လိုက်တဲ့အချိန်မှာကိုယ်တိုင်သွားဘူးရောက်ဘူးသွားတယ်လို့ခံစားရစေဖို့အတွက်ရည်ရွယ်ပါတယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်သွားလာလဲပတ်ခဲ့တာတွေကိုဗီဒီယိုလေးတွေအဖြစ်နဲ့သေချာမှတ်တမ်းတင်ပြီးတော့တင်ဆက်ပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့ပြောစရာတစ်စုံတစ်ရာရှိခဲ့လို့ရှိရင် comment မှာနိုင်ခဲ့ပြီးဖို့ဝေဖန်ခဲ့ပြီးဖို့တောင်းဆိုချင်ပါတယ်ဗျကျွန်တော်ရဲ့ channel လေးကိုသဘောကျတယ်ဆိုလို့ရှိရင် subscribe နှိပ်ခဲ့ပြီးပါဗျအသစ်တင်တိုင်းသိအောင်လဲ notify bell လေးကိုပါနှိပ်ခဲ့ပြီးဖို့အတွက်တောင်းဆိုချင်ပါတယ်
他妈永远来看哪一脑机呗，他妈有运气的。阿拉，他得着来了，多看他们了，看不了。大罗，西亚罗，巴兰纳德米加马哈提米吉耶，安罗米隆罗杜罗达罗米亚马詹耶多，得着米亚古查勒得着来皮皮巴勒。今朝路要得钱嘛罗，得着来个白查拉加姆罗，中奈罗文麦普格亚巴乌比亚。今朝不离乌，继续你嘞，今朝等个真没水哩，普转南路，今朝慢些点包干的比罗烂下一皮来着吧。这哪里也都能让我们铺给他保护别。这娃娃里面也养了里面。这帮爷爷呢都是一种孙子，这帮爷爷拉的那我看白个让你玩了。这蓝的美丽呢被他的我家。给大我提两三栋。阿爸妈拉西德文，咱的亚他妈白馒头。还有咱那路白馒头嘞，这些文铺家养不呀？白馒啊，平时只用的毛粉嘞，中年嘛嘞，多多看那喇叭嘞。要知道要找培养英文铺来吧里边要辛苦比人闹吗黑曼诺中国太累了记得卡是要让培养的物业帮助都要把的。西亚罗伊也不会到派吉来着，见了那木刀一撇的，接着罗先把那的米干马哈提米也碰到撇的了，都要把的呀。阿罗提得用六个的路线动物也不买撇把的。这路线动物啊，金牛子啊，刚浪和路人母名字哦，就留开吧嘞。这宝马把这路人母的家，这路线动物路人给他留底下吧里边。哎，这个呢，就拿着姜文呢，特别把鸡来看嘛。姜文这个呢，都差没钱了。我讲你哪里呢？你这公里的呢，三江里的呢，就留他了，我都要吧嘞。你看我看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 慢着啥呢慢没慢着啥笑你别搞把着啥了闹着啥的人才笑这啥东西不来呢你哪里呀你哪里嘛说呢我用着你呢拉的对这帮人情都是一路压把的给这种感觉他灭了口里面灭了灭了灭得饱那这种标的路为半米的时候呢声音所谓拉巴尼巴的这种东西你的马蹄边有地的都是拉巴地的都路线把原来的这老这种标标价包是欧门路路滚门路路这种是一点天的路吧阿爸妈他你打开小鱼墙上的这样的样子小鱼墙上的一个大的呀第二次看我们的 Yogi 上的皮包的 Yogi 上的皮包
အများကြီးပဲမဆုံးမှာစေတုတ်တရားလမ်းရတယ်ဒါယောဂီရေချိုးရေချိုးဆောင်နေလည်းရှိတယ်အဲဒါအကြောင်းရဲ့အစုံဆုံးပေါ့နော်အကြောင်းရဲ့အစုံဆုံးကျောင်းတော့အစားဆုံးရိုက်ပြပေးလိုက်တာပဲဗျာကျွန်တော်တကယ်ချင်းနေလေးကျွန်တော်ဗီဒီယိုကြည့်နေတဲ့တကယ်ချင်းနေကျွန်တော်ရဲ့မိတ်ဆွေတွေပေါ့နော်ဒီကျောင်းမရောက်ဘူးပြန်တယ်ကိုယ်တိုင်ရောက်ဖို့တလို့ခံစားအောင်လို့ကျွန်တော်ကျောင်းဝင်နေကိုအစားဆုံးလိုက်ရိုက်ပြပေးရတာဗျာဒီဓမ္မရိပ်သာမှာလာပြီးတော့တရားစခန်းဝင်မယ်ဆိုရင်တော့တရားမှတ်ချက်စီကံချက်၄ချက်ရှိပြီးတော့တရားစခန်းစီကံချက်က15ချက်ရှိပါလိမ့်ဗျအဲ့ဒါကိုတော့ကျွန်တော်ဖတ်မပြတော့ပါဘူးဒီမှာကျွန်တော်ပုံလေးပဲတင်ပေးလိုက်ပါလေကပုံလေးမှာဖတ်ကြည့်ကြပါဒီနေ့ဗီဒီယိုလေးကိုကြည့်ပြီးတဲ့တယောက်ချင်းဒီတိုင်းကိုကျေးဇူးအထူးတင်ရှိပါလေကအဲဒီဖရာဗီဒီယိုလေးကတော့ဒီလောက်ပါပဲဗျနောက်ထပ်မလိုက်မှာဖရာတဆူသွားပြီးရိုက်ဖို့ရှိရတယ်အဲဗီဒီယိုလေးကိုလည်းစောင့်ကြည့်ကြပါအောင်အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ် See you As they were a year ago But all will be okay I move on each and every day The past